ကျေးဇူးတော်ရှင်ဧကမဟာပန္တိတမုဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော်တွင်တရက်3လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတိတ်တယဟန်ကျွတ်တန်းဝင်ပုံအလုတ်ပေးတရားတော်
လည်းရည်ဖြစ်သွားနေတဲ့ပုဂ္ဂိုလ်ဆိုတော့ဘနာတော့ငါဘုရားဖြစ်လို့ယူတယ်။ဒါကြောင့်ငါဘတ္တဒီဝမနုဿာနာဆိုတော့ဘုရားကြီးငါရတယ်။ဒီမှာဆိုလို့ရတာမဟုတ်ဘူးဒုက္ခတူလို့ယူလို့ရတာ။သဘောပါကြ။ဘောပါပါ။ဒါကြောင့်သူဘရဝိဝမနုဿာနာဆိုတာဘုရားသင်္ကန်းတွေကိုလေဝလန်လိုက်ရှောင်းလောကလေယလံလိုက်ပါဆိုတာကိုတဖာဝပြောနေတာမှန်ရမယ်။ရှင်ခုနေဘူးလားအလိုက်ခိုင်းတာလား။လာတယ်လားဗျာရှင်ခုနေလို့ပြောပါ။ရှင်ခုနေဘူးမဟုတ်ရှင်ခုရောင်းလိုက်ခြင်းလား။ဩဒီကရကြီးကလမ်းပြီးတဲ့ပုဂ္ဂိုလ်ကြီးမို့ဒီညိုရတာတော့လမ်းပြကရကြီးဆိုပြီးဒီညိုလိုက်။ဒီညိုကရောင်းနေမှာပြီးသေးဘူးဒီညိုရင်သူ့စီရောက်မှာ။သူပြောတဲ့အတိုင်းလောကကြောင့်ပြီးလဲရဆောင်လိုက်ကြမယ်ဆိုလို့ရှင်နိဗ္ဗာန်ရောက်မယ်။ဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါဘူးအဲဒီနေ့ညသတ်ဖြတ်ဒီတော့မနုဿာနာကိုအဓိကထားပြောတယ်လို့မှတ်ရမယ်နော်ဟုတ်ပါဘူးအဲ့တော့ဘုရားကျမ်းခံပြီးဘယ်လိုနေဘူးဘုရားဟောပါလိမ့်မလို့ဆိုတော့ဘုရားရှင်ကိုရမေကြီးနဲ့မိကူပါပဲတော်တော်နာမင်းကြီးမိကမွေးတဲ့တိတ်တာဆိုတဲ့ညံတစ်ပတ်ရှိတယ်ညံခံပြီးဒီနေ့တဲ့ဒါညီကိုပဲဖေးညီကိုအဲ့ဒီဒိဋ္ဌကဒါဒီရေရန်ကြောင်းမှာဗျာနဲ့ပဲသရဏသုံးပြီးကြလာနေတော့သူစိတ်ချင်းမပြောရမှတမင်းညမပြောတာပေါ့ဘူးဘယ်လိုပြောသရဏမေးတဲ့အခါခန္ဓာကိုယ်ရဲ့လေးနာတာပြန်လိုက်ကျွန်တော်ခန္ဓာကိုယ်ရဲ့လေးနာတာသူတို့ရှင်းတော့ကောင်းတော့မှတော့တော့မကွဲတော့ဘူးကျွန်တော်မပြောတော့တော့ပေါ့အရှင်ကတောင်ရလည်းမကွယ်ဘူးခန္ဓာကိုယ်နဲ့ပြဲရည်လည်းမကောင်းအရှင်ကတောင်ရလည်းမကွယ်ဘူးသူတို့ဘုရားရှင်ကဘယ်မှာရှိခေါ်တာလဲတရားတွေအထုတ်ရတာလဲသူညာနဲ့မှမထင်လာတော့ဩတင်္ဂဝကမြတ်တာနဲ့ဒူပါရဲ့သူကတူလဲတင်္ဂဝကလေးသာထူတာဓမ္မရဲ့တရားကဘာမှမပေါ်ရပဲဘူးဒီတရားဘာနဲ့လဲဟုတ်မှဟုတ်ပါမလားဆိုတော့တန်မြတ်ကလည်းလာလိုက်သေးတယ်ဒိဋ္ဌာမပြည့်နေတာခန္ဓာကိုယ်လေးလမ်းတစ်မျိုးအရှင်တော်တောင်းရမကွဲတာကတစ်မျိုးတရားဘုရားတောင်းရဟုတ်မဟုတ်ကလားဆိုတော့တောင်းရရှိနေတာကတစ်မျိုးဒီလိုဖြစ်နေတော့ရန်နေသူကပြောတာပေါ့လေဒိဋ္ဌာကသင်ပြတော်ဦးကြီးတော်ကခန္ဓာကိုယ်လေးလမ်းအရှင်တော်တောင်းရမကွဲဘူးရှင်းနေတယ်တရားကဟုတ်မဟုတ်ကလားဆိုတော့တောင်းရဦးကြီးကသိဉာဏ်နေတယ်အဲ့တော့ပြီးတော့ဘုရားမထက်နေမပြောဘူးတဏ္ဍပတ်ခမြတ်တန်နေလို့လည်းကားပဲရှင်းပြပြပါဘာနဲ့ရန်ဒီကကြားတော့ခရသွားဆက်ရှင်ကညီတော်ပြန်ဒီလိုဒီလိုပြန်နေပြီဆရာဘုရားရှင်ဂရမေကြီးကခေတ္တခေါ်ကြည့်ကွာငါမင်းနဲ့ပဲခေါ်ကြည့်တဲ့ဒီအမိန့်ဆိုတဲ့ဘာပေါ့အမှန်ဘာဖြစ်ကြလဲကတိတ်တပြောစမအောင်ပြီးတော့ဗျာခန္ဓာကိုယ်လေးလေးလာနေဖြတ်ရှင်းတော့မလို့မပြောဖြတ်ကျင့်နေတဲ့တရားကဟုတ်မဟုတ်ကလားလို့သံဃာကလည်းရှိတယ်ဖြတ်ပြီးတော့တဏ္ဍာဘဝနေရတယ်ငါမဟုတ်ဘူးရလိမ့်တယ်မဟုတ်ဘူးများဆုံးသူများကောင်းနေစားပြီးသင်္ဟောဝတ္တပဲရှိတာပဲတရားသူတရားမြတ်အာမခီးပောက်တဲ့ပုဂ္ဂိုလ်လည်းမဟုတ်ဘူးအားလည်းထုတ်တဲ့ပုဂ္ဂိုလ်လည်းမဟုတ်ဘူးဆိုပြီးတော့ရှေ့ချင်မှအောင်မယ်လေဒါကြောင့်သူဆက်ကျင်တဲ့စိတ်ကပေါ်နေတယ်ဆိုတော့ဘုရားရှင်ဂရမေကြီးကဆောက်ရတာပေါ့လေဒိသာနင်းတခုမှတ်ထားရမှာကွာနင်းတဲ့ခန္ဓာ၅ပါးရှိတယ်အဲဒီခန္ဓာ၅ပါးခင်းနေတဲ့ပုဂ္ဂိုလ်အပြင်ဒီခန္ဓာ၅ပါးကြီးကအဘိဓမ္မာလိုလိုအာရုံလိုလိုပြည့်လာလို့ရှိရင်တခါလေဒီကနေ့ငါ့ကိုပူပင်ဆွေးပြီးလာတာပဲခံနေလို့လာတာခံနေလို့လာတာမခင်းချက်ချင်းလာခြင်းပါမလားခံနေတဲ့ပုဂ္ဂိုလ်လာတာပဲမှန်ပါဘူးအဲမခင်းသေးတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ကွာတဲ့ခန္ဓာငါးပါးကလည်းငါကခံပြီးဒီကလာနေတဲ့ပုဂ္ဂိုလ်ကျတော့ကိုယ်တော်အာမရာရှိနေတဲ့ဝိညာဉ်ရဲ့လို့တခုရောက်လာပြီဆမာဖြင့်ပြန်တယ်လို့အဲကြောက်တယ်လို့
မလန့်တယ်လို့အဲ့ဒါခန္ဓာမကင်းတာကငါတို့ချက်ချင်းနေတာကလာတာကွာဒုက္ခဟောနေတာကွာယုံကြည်စိတ်ကဒီဒုက္ခဟောတာမဟုတ်ဘူးဒုက္ခဟောတာခန္ဓာချင်းမဖြစ်တာကွာဝေဒနာကဒီတိုင်းပဲကွာလေဝေဒနာကျင့်နေမှာဝေဒနာခန္ဓာကြီးကိုနှက်သက်နေမှာဝေဒနာခန္ဓာကြီးကိုသာနေမှာဆိုဝေဒနာတွေကဖောက်ပြန်လာလို့ရှိရင်လည်းခန္ဓာကခန္ဓာကိုလေ့သလိုလိုအဲဒီအားထုတ်ရတာပဲအဲရှင်းရှင်းလင်းလင်းမရှိသလိုတခါတည်းနောက်တောင်ရောက်တော့မကွယ်မေ့သလိုလိုဘသူနဲ့စကားမပြောချင်သလိုလိုဒီလိုရကုန်လာတာပဲကွာသိတာမန္တရိခါပါလို့ဖျားသေးချဟောနေတာကွာအခုဒီညီကိုတော့သိတာဟောတော့ရမင်းညီကမွေးအဲ့တော့ဘာရည်တယ်လို့မှတ်ထားပါတဲ့ခြေတော့မှတ်လာတယ်ဘယ်တော့ကွာတဲ့မင်းကဖြစ်တဲ့အသေးပဲအမင်းဒီကားဆုံးဖြစ်နေတာခဏဆိုခဏငါးပါးကိုမကင်းသေးသောဆန္ဒမကင်းသေးသောတရားရှိနေတဲ့ကြောင့်ခန္ဓာကမင်းမျိုးလေးသလိုလိုလံတော်လိုဖြစ်လာတဲ့အခါကျတော့မင်းဒီကားလို့ဆိုရင်ဖြင့်တရားထူလို့လည်းမဖြစ်အရှင်းတော့တောင်းလို့မကွဲဒီလိုဖြစ်လာတာငါကောခန္ဓာကျင်းနေလို့ခန္ဓာကဖောက်ပြန်လာလို့ဖြစ်တာကွာဖောက်ပါချာလားကွာငါကောခန္ဓာကျင်းနေတယ်အခုခန္ဓာဖောက်ပြန်တော့ဓာတ်ရီလာတာပေါ့ကွာဟုတ်ဖလေတရားရောက်ပြပါသတ်တယ်ဘုရားဟောတာကတော့နားမပါပါဘူးအဲ့ဒီလိုပြောလာတယ်ကွာအဲ့တော့ကွာတဲ့ငါဥပမာတစ်ခုပြောနေသေးတာဥပမာတစ်ခုပြောမယ်ကွာလမ်းပြည့်တဲ့ပုဂ္ဂိုလ်တည်းလမ်းမပြည့်တဲ့ပုဂ္ဂိုလ်တည်းနှစ်ယောက်ရှိတယ်ကွာလမ်းပြည့်တဲ့ပုဂ္ဂိုလ်တည်းလမ်းမတိုးတဲ့ပုဂ္ဂိုလ်တရားနည်းရရှိတယ်။နည်းရရှိတော့လမ်းမတိုးတဲ့ပုဂ္ဂိုလ်ကမိုးသွားတယ်။ဒီလမ်းဒီလမ်းသွားကြပါလေလို့ဆိုတော့လမ်းတိုးတဲ့ပုဂ္ဂိုလ်ကဘယ်လိုပြောလိုက်တုံးဆိုတော့နားလို့ဟောဒီကနေရှေ့သွား။ခုနကျလမ်းနှစ်ခွာတွေ့တယ်။လမ်းနှစ်ခွာတွေ့တဲ့အခါကျတော့ဘယ်ဘက်ကြောင့်ပြီးတော့ညာဘက်လိုက်ကြည့်။လမ်းတိုးတဲ့ပုဂ္ဂိုလ်ကပြောလိုက်တယ်အဲ့လိုလိုမျိုးရှေ့တော်တော်လေးသွားမိတဲ့အခါကျတော့ကြီးတွေ့လို့မရ။အဲ့ဒီတော့ဒီဖက်ကတော့ကြီးကြတဲ့အခါကျတော့ညွန်အိုင်ကြီးချွန်အိုင်ကြီးတခုတွေ့လို့မကော့။အဲ့ဒီရာဟုဆောင်ရှားပြီးကြတော့မန်းသွားလို့ရှိရင်ဘင်းရှိမှကမ္မပြတ်နဲ့အဲကမ္မပြတ်ကြီးတခုကြလို့ကြပြာကြတဲ့အခါကျောက်ပြေကောင်းအောင်တွေ့လို့မကော့။အဲ့ဒါကြော်သွားတဲ့ခါမှာမြေပြင်တွေ့မယ်။မွေးရောပဲမြေပြင်ကြီးတွေ့မှာကွာ။အဲ့ဒါမမထလာမှာ။ဆရာဥမပြိုက်။ဟုတ်ပါဘူး။အဲ့ဒါကွာတဲ့။လမ်းတိတဲ့ပုဂ္ဂိုလ်နဲ့လမ်းမတိတဲ့ပုဂ္ဂိုလ်ဆိုလမ်းမတိတာကဒိဋ္ဌကွာ။ဆရာလမ်းတိတာကငါကွာ။ဟုတ်ပါဘူး။အဲ့တော့မင်းကြီးဒီတန်းသွားတဲ့အခါကျတော့လမ်းမခတွေ့လိမ့်မယ်ဆိုတော့ဆရာဝိသိကိစ္စကိုဆိုတယ်။ဘုရားကိစ္စကိုဆိုပါတယ်အဲဒီဘုရားကိစ္စကိုလာတိုင်းလာတိုင်းသူ့ကိုလက်မခံမနေရုံနံသာရှိတယ်သူ့ပြည့်တယ်ရှိတယ်ဆိုပြီးကလာလက်ရလံလိုက်ဘုရားကိစ္စတော့လိုက်နေတော့ဟောမဟုတ်ကလာသူ့ကိုလိုက်ပြီးလည်းလိုက်နေတယ်ဒါကလက်ရလံဖြစ်တဲ့ဖြစ်တဲ့ရှိပြီးတဲ့ကလာဖြစ်တဲ့ကလံကိုလိုက်ဟောမဟုတ်ကလာတွေဘာလို့လုံးနေနေလေဝါကလည်းကလဲရလိုက်ကလေဝါကမိစ္ဆာတိမိစ္ဆာသင်္ကပ္ပမိစ္ဆာဝါမှာမိစ္ဆာတတိမိစ္ဆာသမารိမိစ္ဆာဝါဆိုမိစ္ဆာကမ္မတာမိစ္ဆာယူဝါဆိုမိစ္ဆာမတိစပါလံကမလိုက်နဲ့လဲရလာသမารိသစ္စာရှိတော့မတိစပါကအဲ့ဒီလိုမင်းပြလိုက်ပါဘယ်ရန်နေသွားတဲ့အခါကျလမ်းဖောက်ကမင်းလဲရလိုက်လိုက်ပြီးကွာတဲ့သမารိရှိမကျန်လားလိုက်လိုက်ပါဆိုတော့ဒီခန္ဓာဟောနေတယ်ဓမ္မရှင်ကလည်းပြေးလိုက်လေ။ဆရာမ။ဆရာပါ။ဘုမဟုတ်ကဲ့။ခန္ဓာကလေးလေးလမ်းလမ်းကြီးနဲ့အဲအာမရာရှိနေပါပြီနဲ့။အဲဒီလိုနဲ့ဖြစ်မဖြစ်ပါမလား။ဒါဒီကောင်နေနဲ့ကွာ။ဒါဝဆံမင်းတို့ကဒီငါလမ်းခေါ်တယ်မလို့ငါလမ်းမကောင်းကြီးပြောဟောပါတယ်။
နာမနာမသိလို့ဖြစ်နေတာပဲအဲ့ဒါနဲ့ရမ်းပြီးလိုက်နဲ့ရမ်းပြီးလိုက်กว่าဆိုတော့ဖြစ်တယ်လမ်းကိုပြီးလိုက်ကြတာပါပါရမ်းပါအဲ့တော့ဒီကိစ္စကြုံတော့กว่าဒီကိစ္စလမ်းမပေါ့ရမ်းလားပါပါဒီကိစ္စကြော်သွားပြီတဲ့အဲ့ဒီကြော်သွားတဲ့အခါကျတော့ငါခုနကပြောခဲ့တယ်မူလားကွာလေသူငါကြတော့တောက်ကြည့်တွေ့လိမ့်မယ်လို့ငါပြောတယ်အဲ့ဒါဥစ္စာကအဝိဇ္ဇာကွာ။ဟုတ်ပါဘူး။အဲ့ဒီဝိဇ္ဇာတောင်းကြီးကိုလည်းတခါတည်းသူကွယ်ရှိနေတာကြီးကိုမင်းအတင်းတို့ကတမန်ဘုရားသစ္စာတွေဟုတ်တယ်။တမန်ဘုရားသစ္စာသစ္စာကြောင့်လည်းလေ။တဘောပါ။တဘောပါ။ဒီတော့ကြီးကဝိဇ္ဇာ။အဲ့ဒါတဲ့အဝိဇ္ဇာတောင်းကြီးကိုလည်းမင်းသစ္စာဖုံးတာတဲ့ဖြစ်ပြမှမြင်လို့ရှိရင်သူသူ့ဆွဲ။တမန်တို့တော့တဲ့ခါကျတော့မှဒီတော့ကြီးလေးဆင်းသွားတဲ့ခါကျတော့ဖြစ်ဖြစ်မေတ္တာရှိဒုက္ခရှိနတ္တရှိတကယ်သူဒီကနေဒီတော့ကြီးကြော်ရမယ်တော့မင်းအန္တရာယ်မကင်းသေးဘူးကွာတော့ကြီးကြော်သွားတဲ့ခါကျငါခုနကပြောခဲ့တယ်တဲ့ရှင်အင်းကြီးခုတွေ့လိမ့်မယ်ကျမရှင်အင်းကြီးခုတွေ့လိမ့်မယ်ဆိုတာငါဘာလဲကောင်းကောင်းကြီးတွေ့လိမ့်မယ်ပြောတာကွာအရောကရာရောဖြစ်ပါဘူးကွာ။ဆံရမင်းရဲ့နေတောင်းကိစ္စတော့မရှိပါဘူး။ဘယ်လိုတော့မကြောက်ပါဘူးဆိုတဲ့စိတ်လေကျွန်တော်လည်းမကွာ။ပြောတော့မလောင်းပါဆိုတဲ့ဒီကပါရဲတဲ့။ဟုတ်ပါရဲ့။ဒီပြတ်။အခုလည်းကြောက်ရစီပါလား။ဒီပါ။အဲ့ဒါဆိုရင်တော့ညာမီးတဲ့ဒီမှာအဲ့ဒီညာမီးဆိုတာချမ်းမဟုတ်ဘူး။ချမ်းညာရင်ဆိုတာငါလည်းမကန်နေတာအမှန်တော့တော့မချမ်းနဲ့။သောဖြင့်ဖြင့်ဒါဒီကားလို့ဆိုရခြင်းငါ၏မကန်ဒီကစိုက်တပ်ပြီးစားရတယ်အဲ့ဒါငါဘာလို့ကောင်းမှုဆိုပါ့ကွာပါရရကနင်းနေအသိရှိတာကညာဒီလိုမှတ်ပါကွာဒိဋ္ဌာလို့ပါရကငါခေါ်လိုက်တဲ့ဟုတ်ရှိသူလည်းရမှာလို့ခေါ်တော့တော်တယ်လေပါရရကအဖေခေါ်လိုက်ပါရနာနာနေလေပူပါရညာနေတာပေါ့ကွာ။ဒီမိသားစုပါရရပါနဲ့။နေပါဘယ်ပြည့်တွေကညာညာ။ပြည့်တွေကညာညာกว่าတယ်။အဲ့ဒီညာရင်ကြီးကိုလည်းယုံกว่า။ဘုရားဟောနေတာမှတိစ္ဆာဟောနေတာ။သဘောပါလားကွာ။အဲ့ဒီညာကြီးကြော်ပြတော့ကြော်กว่า။ကြော်သွားတဲ့အခါကျတော့ရှေ့မှာကမ္ဘာပြည့်စစ်တခုတွေ့လိမ့်မယ်လို့ငါခေါင်းထဲကဟောထားတယ်။ဓမ္မရတွေ့တယ်ဆိုတော့ချမ်းမဟုတ်ဘူးတဲ့။ခံပြီးပြီချမ်းရတယ်။ဒီဟာကြောရတောင်မှကို့မပယ်နိုင်သေးတဲ့ကြောရတဲ့ရှိသေးတယ်ကွာ။ခေါင်းထဲကဓမ္မတောင်မှမပယ်နိုင်သေးဘူးကွာ။ဟုတ်ပါဘူး။ဘုရားကြီးကလည်းဒိဋ္ဌိတွေကပယ်ခဲ့တာကို။ဟုတ်ပါဘူး။ဓမ္မဆိုတာနဲ့မပယ်နိုင်တာကို။ဟုတ်ပါဘူး။ဒါကမှဓမ္မနဲ့ကြောရပယ်နေတာ။အဲ့ဒါကိုကျမတို့ကြီးတယ်အဲ့ဒီကျမတို့ကြီးကိုကြောပွားတယ်ခင်ဗျာအော်သူတို့ကြီးမှန်းနဲ့ကိုယ်ကရှားဖို့ရတယ်သုံးရဖြူညမှန်းနဲ့ခပ်ပါသေးရဲ့အဆက်ရှိနေတယ်လာလို့ရှိရင်လည်းဒီတော့ရဖြစ်တဲ့ရှိပြီလာလို့မရတယ်ဥစ္စာလာမှာပဲတဲ့သူတို့ကြီးလာတော့ဘိုးကလည်းမနေလာဘူးတန်းကြီးလာလာလို့ရှိရင်ကျောင်းကြီးကလည်းမနေလာဘူးဒီတော့ကိုယ်သုံးကြရနဲ့မှာမဟုတ်ကိုကဟိုရနဲ့သူတို့အလုံးကြီးမှနဲ့မထမ်းနိုင်နိုင်နဲ့ဝန်တော့တွေ့ရမှာပဲဆိုတော့ကိုလေဒီလိုဖြစ်တတ်ကွာဒီလိုဖြစ်တတ်တယ်ဆိုတော့မထမ်းနိုင်တဲ့အချိန်ကမှဝန်ကြီးနဲ့သွားတွေ့ရတာကိုလေဒေါမသအမေဖြစ်မှာဖြစ်တတ်တယ်ဘယ်လိုပြောရင်လဲကျေလေးချင်းသာသမီးတို့ကိုယ်ကျိုးကြရတာအရင်ကဆိုင်နေမရှိဘူး။ဘုရားမင်းမကနေနေချိန်ရောက်နေတော့အဲ့ဒီဒုက္ခဖြစ်တယ်ကွာ။အဲ့ဒီကမ္မပြလည်းတွေ့နေ။အဲ့ဒါလည်းကြော်ရလို့မကွာ။ဈေးမိလား။အဲ့ဒါဘုရားလည်းကွာ။ဆင်းတာ။ဘုရားဘုရား။ညီတော်ကမင်းညီရမွေးတဲ့ဒိတ်တယ်။ဖောက်ပြန်နေလို့ဟောနေ။ဒိတ်တာဟောနေတာ။ကျမ်းလာအဲ့ဒီကောလာတွေလာလို့မကွာအဲ့ဒီကောလာတွေကျောလို့မကွာကျော်ပြီးကြရမှန်းတော်မှသာဒ
ဒါကကြော်တယ်ဆိုတော့ဒါကသူသိရှိလိုက်။ငါရောဘာသူသိရှိလိုက်တော့။ငါဒေဝိတပညာတယ်ဒါကကျန်ဘူးပါဒေါသကျန်တာဘူးပါ။ရှင်းမလား။ရှင်းပါဘူး။ဒါကဗန်တညာကလည်းတဏှာနဲ့ဒေါသကကျန်တယ်။အဲ့ဒါကြောင့်ဒါဒီဘုရားကအင်းညာကြီးတွေ့တယ်မကွာ။ကမ္မရာကြီးတွေ့တယ်မကွာ။မဖွားရဘူး။ဟုတ်ပါဘူး။အဲ့ဒါလေးကြမ်းနေတယ်အဲ့ဒါလေးလေကြော်သွားတဲ့ခါကျတော့မင်းအမှန်မွေးလို့ပဲကောင်းတဲ့မြေပြင်ကြီးတွေ့လိမ့်မယ်။တမန်ကငါလားမင်းမင်းတော့မသိဘူးတဲ့ငါကသတ္တဝါတွေကမဟုတ်ပါလားဆိုတော့ဂုဏ်ကြီးရတာတော့လမ်းညွန်ကောင်းလမ်းပြတော့ဆိုတော့ငါဖျားဆိုတာကွာရှင်းမလားရှင်းပါပါဆိုတော့ငါတော့ကွာတွေ့လိမ့်မယ်ဆိုတော့ဝိသိကိစ္စဆိုတာကွာအဲ့ဒီကြော်သားပြန်တော့လဝဲလိုက်ဆိုတော့ဆံသမာမိုက်ကံလမ်းလိုက်ဆိုတော့ကွာလဲအဲရဲလိုက်ဆိုတော့သမာမိုက်ကံလမ်းလိုက်ဆိုတော့ကွာလဝဲချောင်ဆိုတော့မိစ္ဆာမိုက်ကံမလိုက်နဲ့ဆိုတော့ကွာဆိုတော့မတည်ပြီးစမမဖြုတ်ကြတယ်ဟုတ်တယ်ဒီလိုမျိုးကတော့တော့တော့ကံဒီပါကွာအဲ့ဒီပင်ဒီညာကလည်းညောင်းကြီးကြတော့ရုပ်နေတယ်ငါဘာလို့ကောင်းမှန်းကြတော့လေမယုံနိုင်ဘူးလေဒီမှာတကယ်လေအဲ့ဒီမောင်ရဲ့ဒီမောင်ကြီးဆိုရကလည်းငါလည်းမကန်နေကြတခါလေကြွတဲ့ဘုကကုန်စားတာကွာဒါကအဲ့ဒါကြောင့်ငါပြောရတော့ပါတယ်သာယာရနင်းနဲ့ဒုက္ခပွားတာကကြီးကြီးတယ်ရှင်းမလားရှင်းပါဘူးသာယာရကတော့နင်းပါဘူးဒုက္ခကြီးကြတာကရှင်းပါဘူးအပ္ပသာရဒုက္ခကမှာဟုတ်ပါသာယာရကတော့နင်းပါတယ်ဒုက္ခရတော့အလုံးကြီးကျယ်တယ်ကွာအဲ့ဒါကြောင့်ဒါကိုလည်းကြော်ပါဒါကိုလည်းကြော်ပါတဲ့ကြော်တော့တဲ့ခါကျတော့ရှင်းတယ်တဲ့ခေါင်းကကိုရင်းလုံးနဲ့ဆိုတဲ့ခါဒါလုံးကျုံနဲ့တစ်ကြုံလုံးမကွာတော့တာဖြစ်ရပါအောင်မကြောက်ဘူးအဲ့ဒါကတော့ဘုရားရဲ့စကူညာပြီးခါစားတာကလည်းမဟုတ်ဆိုတာတောင်းတဲ့မြောက်သိနေကတည်းကညနှုန်းကလည်းချိန်မှသာသမီတွေကလူသားမြောက်ပြီးတခါလာအသုံးစိုးရကြီးလာတဲ့ချင်းပြည့်စုံတဲ့စိတ်တနာကလည်းမဆွတ်နိုင်သေးအဲ့ဒီဒေါမနကဖြစ်နေတယ်ကွာဒီကြောင့်ကြီးကြနေတယ်ဒီကြောင့်ကြော်အောင်မှာကွာဆင်းနေတာပါဘယ်တော့မှမဟုတ်ဒိတ်တာကကုသလုံးဟောနေတာပါကွာဒါလာလို့မကွာအဲ့ဒါကြော်နိုင်မှမွေးရောကောင်းတဲ့နေရှင်ရောက်တယ်ဒါမှလူမထွက်နဲ့လူမထွက်